ကျွန်တော်တို့ပတ်စံရှိအောင်တောင်မှဟိုလက်နဲ့ခဲရန်ကချက်ချင်းဝယ်လို့မရနိုင်ဘူးပေါ့နော်ဟိုရှာဖွေတော်တော်လေးကိုဟိုရှာဖွေရခက်ခဲပါတယ်ကျွန်တော်တို့ဟိုပြောရမယ်ဆိုရင်ခြေတန်တောင်ပြစ်ဖို့တောင်မှတော်တော်လေးဟိုစဉ်းစားပြီးမှပြစ်နေရတဲ့အခြေအနေမျိုးတွေရှိပါတယ်ဟိုထောက်ပံ့မှုအနေနဲ့ကတော့ကျွန်တော်တို့ဟိုပြင်ပကအဲဒီ project တွေလုပ်ပြီးတော့မှရလာတဲ့ဟာပေါ်မှာကျွန်တော်တို့အနေနဲ့ဟိုသူတို့ကိုယ်တိုင်ပဲချိဆက်ပြီးတော့มาဝေဟိုကိုယ်တိုင်ဝေပေးတဲ့ဟောင်မျိုးပဲကျွန်တော်တို့ကလက်ခံရဟိုလက်ခံထားတာရှိတယ်ပေါ့เนาะအဓိကပြောချင်တော့တရင်တစ်ဖွဲ့တွေနဲ့စီစီလုံးလုံးလေးရှိကြပါနောက်ကြတော့ဟိုရှိနေတဲ့အစုဘက်တွေအဟိုကာကြီးဟိုဥမာဆိုရင်ဟိုဘိုင်းလေးနေနေမပြောဘဲနဲ့ဟိုကာကြီးအဖွဲ့ခါခွေးအဖွဲ့ကားငယ်အဖွဲ့အဲ့လိုတွေအဖွဲ့တွေခွဲမနေဘဲနဲ့ဒီဒီစစ်မိတ်စာကိုတွန်းလှန်နေတဲ့အချိန်မှာအကုန်လုံးဘယ်သူပဲဟိုတိုက်ရင်တိုက်ဖို့ကတော့ဟိုစီစီလုံးလုံးရှိမှဆိုရင်တော့ကျွန်တော်တို့ဟိုအောင်းနိုင်မဲ့ခြေနေရှိပါတယ်ဟိုသူတို့ဘက်ကဟိုစီရေရှုံနေပြီဆိုရင်ဒီကောင်တွေလေချောင်းလန်းခေါ်တာပဲအဲလေချောင်းလာပြီဟေးဆိုတာ ਨੇ သူတို့ဘက်ကရှုံနေဆိုတာဟိုကျွန်တော်တို့ဟိုချပြနေကြမလို့တော့လीအ